Readers Channel စပတ်တော်ရတဲ့ line ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအတွက်တက်ဆက်ပေးနေတဲ့အဆီဇင်တစ်ခုဖြစ်တဲ့မင်္ဂလာပါအဆီဇင်ကိုတက်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဒီအဆီဇင်မှာဆိုရင်တော့ပရိသတ်တွေအတွက်အစိတ်ဝင်စားဖွယ်ရတဲ့ဘုဒ္ဓရပွဲရတဲ့တွေကိုနေ့စဉ်ထုတ်သတင်းစာတွေကနေကောက်နှုတ်တင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်။ဒီနေ့မင်္ဂလာပါအဆီဇင်ကနေပရိသတ်တွေကိုပထမဆုံးတက်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကတော့ကျေးမုံသတင်းစာမှာပါဝင်တဲ့မန္တလေးမြို့၌နှစ်ပေါင်း130ကျော်တန်ရှိစိန်ကျွန်းကျောင်းတော်ကြီးခန့်ညားထယ်ဝါစွာတရှိနေဆိုတဲ့သတင်းဖြစ်ပါတယ်ရှင်။ရန်နာပုံမန္တလေးရှင်မြို့တော်ကြီးရဲ့သမိုင်းဝင်အထင်ကြီးအဆောက်အုံတွေထဲမှာတစ်ခုပါဝင်ဖြစ်တဲ့ရခိုင်မနောရမန်စိန်ကျွန်းအနာကြီးယောဂါကုဆေးရုံဖြစ်1900ပြည့်နှစ်မှာတည်ဆောက်ပြီးတော့ဝေဒနာရှင်တွေကိုကုသပေးခဲ့ပြီးတော့ယခုခါမှာတော့လူသားတို့အတွက်ချစ်ချင်းမြတ်တာတရားတွေဖြန့်ကျက်ပေးရာစိန်ကျွန်းဘုရားကျောင်းတော်ကြီးဟာနှစ်ပေါင်း130ကျော်တည်တန်းကြမြင့်ခဲ့တော့လဲယနေ့အချိန်ထိကတော့ခန့်ညားထယ်ဝါလေးရဲ့ခိုင်မာစွာတည်ရှိနေရပဲဖြစ်ပါတယ်။ဒီကျောင်းတော်ကြီးကိုဩစတြေးလျနိုင်ငံသားကက်သလစ်ယဟန်နော်ဖာသာဝေဟင်ဂါဆိုသူကမြန်မာနိုင်ငံရှိအနာကြီးယောဂါခန်းစားနေကြရတဲ့လူနာတွေကိုလူမျိုးဘာသာမခွဲခြားပဲကုသပေးနိုင်ဖို့မန္တလေးမြို့35လမ်း61နှစ်62လမ်းကြားမနောရမန်ရဲ့နေရာမှာ35ဧကရှိတဲ့အမည်နေရာကိုမန္တလေးမြို့နစ်စပယ်ထံဝယ်ယူပြီးတော့1900ပြည့်နှစ်မှာစတင်တည်ဆောက်ခဲ့ပြီးလူနာဆောင်9ဆောင်ကို1901ခုနှစ်မှာတော့အိန္ဒိယဘီရင်ခံကိုယ်တိုင်လာရောက်ပြီးတော့၎င်း1902ခုနှစ်မှာဖျားเจ้าနဲ့သီလရှင်เจ้าတွဲထားတဲ့သုံးသက်တိုက်ပင်မအဆောက်အုံကြီးကိုမြန်မာပြည်လက်ထောက်ဘီရင်ခံက၎င်းအခမ်းအနားဖြင့်အသီးသီးဖွင့်လှစ်ပြီးတော့မနောရမန်စိန်ကျွန်းအနာကြီးယောဂကုဆေးရုံကြီးနဲ့ဖျားเจ้าတော်ကြီးအဖြစ်ဝေဒနာရှင်တွေကိုစောင့်ရှောက်ကုသပေးခဲ့လို့မှတ်တမ်းတွေအရသိရပါတယ်စိန်ကျွန်းကျောင်းတော်ကြီးကိုပြည်သူ့ကပညာရှင်တွေနဲ့အင်ဂျင်နီယာများဦးစီးပြီးတော့ဆောက်လုပ်ထားတဲ့ဖြစ်ရာအဆောက်အုံတွေကတော့ခိုင်ခက်ပြီးကြကြပြင်းပြင်းရှိပါတယ်။လူနာဆောင်တစ်ဆောင်လျှင်အလျား142ပေ၊အနံ24ပေရှိပြီးကရင်63လုံးထားနိုင်ပြီးတော့တစ်ဆောင်နဲ့တစ်ဆောင်ပေ100กว่าထားတဲ့အတွက်လူနာတွေတက်တောင့်တက်တာနေထိုင်ကုသနိုင်ပါတယ်။အမျိုးသားလူနာတွေအတွက်ကတော့4ဆောင်အမျိုးသမီးလူနာတွေအတွက်က3ဆောင်စုစုပေါင်း9ဆောင်ဆောက်လုပ်ထားပြီးတော့ပင်မအဆောက်အုံဟာအုပ်ဖြစ်ဆောက်လုပ်ထားတဲ့3ထပ်တိုက်ကြီးဖြစ်ပြီးဖျားเจ้าနဲ့သီလရှင်เจ้าတွဲထားတာဖြစ်ပါတယ်။လက်ရှိเจ้าတော်ကြီးမဆောက်လုပ်မီကဝယ်ယူထားတဲ့ဒီမြေကွက်ဒီပေါ်မှာယာယီတဲတွေဆောက်လုပ်ပြီးတော့အနာကြီးယောဂါသည်များဂေဟာနဲ့အစေကုသရုံဖွင့်လှစ်ပြီးတော့လူနာတရားကြောခန့်ကိုလည်းဖွင့်လှစ်ပြီးတော့ကုသပေးခဲ့ပြီးတော့လူနာဥယျာဉ်တစ်ဖြည်းဖြည်းများပြားလာတဲ့အတွက်အထူးချဲ့လှုပ်ဆောင်နိုင်ရန်အီတလီနိုင်ငံရောမမြို့မှာသာသနာပြုဖရန်စစ်စကင်အသင်းတည်ထောင်သူမာသာမေရီနဲ့တွေ့ဆုံပြီးဒီလုပ်ငန်းတွေကိုကူညီဆောင်ရွက်ပေးဖို့သီလရှင်6ပါးကိုတောင်းခံရရှိခဲ့ပြီးတော့ဥရောပနိုင်ငံအသီးသီးကိုတွားရောက်အလှူခံရရရှိတဲ့အလှူငွေတွေနဲ့ဒီဆေးရုံကြီးကိုဆောက်လုပ်ခြင်းဖြစ်တယ်လို့လည်းသိရပါဗျ။ဖာသာဝေဟင်ဂါဟာအနာကြီးယောဂဝေဒနာရှင်တွေကိုပြုစုကုသဆောင်ရှောက်မှုပေးနေရကနေ1903ခုနှစ်စက်တင်ဘာလ6ရက်နေ့မှာဖျားသခင်ရဲ့ခေါ်ဆောင်ခြင်းကိုခံရတဲ့အတွက်သူ့ရဲ့ယုတ်ကလပ်ကိုသူ့ရဲ့မှာကြားချက်အရအနာကြီးယောဂတဲ့ရဲ့တင်ဆိုင်မှာပဲကြေညာခဲ့တယ်လို့သိရပါဗျ။1966ခုနှစ်စက်တင်ဘာလမှာတော့လက်ရှိနေရာမှာအနာကြီးယောဂကုသခြင်းကိုရပ်ဆိုင်းပြီးမန္တလေးခရိုင်မတရားမြို့နယ်ရေနသာကျေးရွာမှာရေနသာဆေးရုံတကြီးကိုနိုင်ငံတော်အစိုးရကဖွင့်လှစ်ပြီးတော့ပြောင်းရွှေ့ကုသပေးခဲ့ပါတယ်။1966ခုနှစ်နောက်ပိုင်းကစပြီးတော့အဆိုပါစိန်ကျွန်းကျောင်းတော်ကြီးမှာဘာသာတူလူငယ်တွေရဲ့ဘာသာရေးလူမှုရေးဖွံ့ဖြိုးတိုးတက်စေရေးအတွက်ကျောင်းထိုင်ဖုံးတော်ကြီးအဆက်ဆက်တာဝန်ယူထိန်းသိမ်းဆောင်ရှောက်ပြီးတော့ဂီတသင်တန်းတွေသင်ကြားပေးတာတွေကွန်ပျူတာသင်တန်းအင်္ဂလိပ်စကားပြောနဲ့အီတလီယန်စကားပြောသင်တန်းတွေကိုဖွင့်လှစ်ပေးလျက်ရှိရလို့သိရပါတယ်ရှင်။ပရိသတ်တွေအတွက်ဆက်လက်ပြောပြပေးတော့မှာတော့မြမအလင်းသတင်းစာမှာပါဝင်တဲ့ Christmas တပည့်အဖြစ်အသုံးပြုမိ Attention ပင်များရောင်းအားကောင်းနေဆိုတဲ့သတင်းဖြစ်ပါတယ်မကြမီချိန်ကာလမှာရောက်ရှိလာမယ်ဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့မှာခရစ်စမတ်တပည့်တွေအဖြစ်အသုံးပြုဖို့ဝယ်ယူမှုတွေများလာတဲ့အတွက်အထင်းရှုပင်တွေဈေးမြင့်လာပြီးတော့အရောင်းအားကောင်းလာတယ်လို့ပြောရင်စိုက်ပျိုးရောင်းချရတဲ့လုပ်ငန်းရှင်တို့ကပြောပါတယ်ပွဲတော်ကာလမှာခရစ်စမတ်တပင်ဖြစ်ဖန်တီးလုပ်ဆောင်ကြရမှာတဘာဝကြကြနဲ့လှပခန့်ကြတဲ့ထင်းရှုပရိသတ်ပင်တွေကိုခရစ်ယာန်ဘာသာဝင်တို့ကပုံမှန်နှစ်သက်အကြိုက်တွေ့လျက်ရှိပြီးတော့မီးအောင်စုံတွေဖဲပွင့်ပန်းပွင့်ဖဲကြိုးတွေနဲ့တစားဆင်ပြီးမိမိတို့အိမ်ရှိမှာအမျက်တနိုးထားကြရလို့သိရပါတယ်ပြင်းဦးလင်မြို့မှာရှိတဲ့ပြိုးဦးရွင်တွေမှာထင်းရှုပရိသတ်ပင်တွေကိုတစ်ပေ၊နှစ်ပေ၊သုံးပေ၊လေးပေအမြင်လိုက်တစ်တောင်း၊နှစ်တောင်း၊သုံးတောင်း၊လေးတောင်းဈေးနှုန်းတွေနဲ့ပုံမှန်ရောင်းချလျက်ရှိနေပြီးတော့ခရစ်စမတ်ပွဲတော်ကာလမှာဝယ်ယူသူများပြားတဲ့အတွက်ကြောင့်ဈေးနှုန်းအနည်းငယ်မြင့်တက်သွားတယ်လို့လည်းသိရပါဗျ။ထင်းရှုပရိသတ်ပင်တွေကိုခရစ်စမတ်သစ်ပင်လုပ်ဖို့အတွက်အရင်နှစ်တည်းကတစ်နှစ်ကြိုမှထားတဲ့တွေတောင်ရှိပါတယ်။ကြိုတင်မီငွေလည်းပေးချေထားတယ်။ကျွန်တော်တို့ကသူ့ရဲ့အပင်ကိုတစ်နှစ်လုံးကူးစိုက်ပြီးပြည့်ပြင်ထင်းသိမ်းဆောက်ရှောက်လာခဲ့တော့ဒီနှစ်ခရစ်စမတ်ပွဲတော်ရောက်တော့အပင်ကပူလှလာတယ်။သူတို့ကအကြိုက်ဖြစ်ပါတယ်။အပင်ကအရင်နှစ်ထက်ပိုလှလာပြီးပွဲတော်ကာလမှာအပင်ဝင်မရမှလည်းမစိုးရင်ရတော့ဘူး။ဈေးနှုန်းကလည်းအခုဈေးနဲ့နှိုင်းယှဉ်တက်တာပါပဲ။ကျွန်တော်တို့အတွက်ပူပင်မှန်းမင်မဲ့ဝယ်ယူသူဖောက်တယ်ရေးစိတ်နှပ်ပြီးစိတ်ချမ်းသာရလို့ကျွန်တော်တို့လည်းဝမ်းသာခြင်းလို့ရပါတယ်။ကျွန်တော်တို့ဆိုင်အတွက်
ရောင်းအားကောင်းစေတဲ့နည်းလမ်းတစ်ခုပါလို့လုပ်ငန်းရှင်တို့ကလည်းပြောပြခဲ့ပါတယ်။ယခုချိန်အပွဲတော်အကျိုးကာလမှာထင်းရှုပ်ရေဒါပင်တပင်စင်းလိုက်15,000ကနေ10,000ကျင်အထိဈေးနှုန်းမြင့်တက်နေပေမဲ့လည်းတိုင်းနှစ်တက်တဲ့အပင်တို့ကိုဝယ်ယူရရှိနိုင်ပြီးပွဲတော်နီးလာရက်တွေမှာတော့ရှားပါလိမ့်ရှိတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြောပြပေးချင်တာကတော့ပြည်မြမသတင်းဆောင်မှာပါဝင်တဲ့စိုက်ဘာရာဇဝဲမှုဥပဒေမူကြမ်းရေးဆွဲပြီးဖြစ်သောကြောင့်ပြည်သူများလေ့လာနိုင်ရန်ထုတ်ပြန်ပေးမည်ဆိုတဲ့သတင်းဖြစ်ပါတယ်ရှင်။အွန်လိုင်းပေါ်မှာပြည်မှုကျူးလွန်တဲ့သူတွေကိုအရေးယူမှုတွေပြုလုပ်နိုင်တဲ့စိုက်ဘာရာဇဝဲမှုဥပဒေမူကြမ်းရေးဆွဲပြီးဖြစ်သောကြောင့်ပြည်သူတွေလေ့လာနိုင်ဖို့ထုတ်ပြန်ပေးသွားမှာဖြစ်တယ်လို့စစ်တွေညွှန်ကြားမှုဦးစီးဌာနညွှန်ကြားမှုဦးတန်းထွန်းအောင်ကပြောခဲ့ပါတယ်။ဆိုပါဥပဒေမူကြမ်းကိုဥရောပသမဂ္ဂ EU နဲ့ပူးပေါင်းရေးဆွဲခဲ့တာဖြစ်ပြီးတော့ယခုအခါစိုက်ဘာရာဇဝဲမှုဥပဒေ Cyber Crime Law မူကြမ်းအစစ်ရေးဆွဲပြီးစီးခဲ့တာပဲဖြစ်ပါတယ်။စိုက်ဘာရာဇဝဲမှုဥပဒေမူကြမ်းစနစ်ပြီးနေပြီ။လိုအပ်တဲ့ပြင်ဆင်မှုတွေအကြံပြုနိုင်ဖို့အတွက်သက်ဆိုင်ရာကိုပေးပို့ထားပါတယ်။သူတို့စီကပြင်ဆင်ချက်တွေပြီးရင်တော့မူကြမ်းကိုအများပြည်သူလေ့လာနိုင်ဖို့ထောက်ပြန်ပေးသွားမှာပါလို့ပြောပြခဲ့ပါတယ်။ဒီစိုက်ဘာရာဇဝဲမှုဥပဒေကိုဥရောပကောင်စီမှပြစ်ဆုထားတဲ့စိုက်ဘာရာဇဝဲမှုသဘောတူညီချက်မူပေါင်းတွေနဲ့အညီရေးဆွဲထားပြီးတော့အများပြည်သူတွေလေ့လာနိုင်ရန်နဲ့ကျန်းကျင်ပညာရှင်တွေကလိုအပ်ချက်တွေကိုအကြံပြုနိုင်ဖို့ဖိတ်ခေါ်သွားမှာဖြစ်တယ်လို့လည်းသိရပါဗျ။လက်ရှိမှာ Facebook နဲ့ online ပေါ်မှာဖြစ်ပွားတဲ့ပြစ်မှုတွေကိုဆက်သွယ်ရေးဥပဒေနဲ့အရေးယူဆောင်ရွက်နေပြီးတော့ဒီဥပဒေကပြည့်စုံမှုမရှိတဲ့အတွက်တည်ထက်ဥပဒေအဖြစ် Cyber Crime Law ကိုပြဋ္ဌာန်းရန်လှုံ့ဆော်နေတာလည်းဖြစ်ပါတယ်။ဆက်သွယ်ရေးဥပဒေက operator တွေကိုလည်းကြီးပြတ်ပေးတာဖြစ်ပါတယ်။အဲဒီမှာကျန်တဲ့ cyber crime ဥပဒေတချို့လည်းပါနေတာဖြစ်တယ်။ကျွန်တော်တို့ကဒါကိုပုံစံမထားဘဲနဲ့ပြုပြင်ပြီးတော့ cyber crime law ဆိုပြီးတော့လုပ်တာပါလို့၎င်းကထပ်မံပြောပြခဲ့ပါတယ်။မြန်မာနိုင်ငံမှာဆိုရင် mobile phone အသုံးပြုတဲ့သူဥယျာဉ်များလာတဲ့နောက်ပိုင်း online ပေါ်မှာပြစ်မှုကျူးလွန်တဲ့သူတွေများစွာရှိလာတဲ့အတွက်ကြောင့်၎င်းတို့ကိုထိန်းချုပ်အရေးယူရန်လိုအပ်နေတယ်ဆိုပြီးတော့လည်းသိရပါပါတယ်ရှင်။ပြည်ထောင်စုတွေအတွက်ကိုဆက်လက်ရွေးချယ်ထားတဲ့သတင်းတစ်ပုဒ်ကတော့ဒီမိုကရေစီတွေ့တဲ့သတင်းဆောင်မှာပါဝင်တဲ့ဒုတိယအကြိမ်မြောက် Nobel မြန်မာစာပေပွဲတော်တွင်ကပြမြင့်ပါကြီးအောင်ညာရဲပြဇာတ်တွင်စာပေပညာရှင်များပါဝင်တင်ဆက်မည်ဆိုတဲ့သတင်းဖြစ်ပါတယ်ရှင်ဒုတိယကြိမ်မြောက် Nobel မြန်မာစာပေပွဲတော်မှာပါဝင်ကပြမယ့်ဗာကြီးအောင်ညာရဲပြဇာတ်မှာစာပေပညာရှင်တွေကပါဝင်တင်ဆက်ကပြသွားမယ်ဆိုပြီးသိရပါတယ်။ကလေးစာပေနဲ့ပတ်သက်ပြီးဦးစားပေးပြုလုပ်တဲ့ Nobel မြန်မာစာပေပွဲတော်မှာကလေးများနဲ့ပတ်သက်တဲ့အစလန်းဖြစ်ဒီပြဇာတ်ကိုရွေးချယ်ခဲ့တာဖြစ်ပြီးတော့ဒီသမားလစကားရည်နေကချင်းချောင်းနန်းတော်မှာရှိတဲ့အနုပညာပိတ်မှန်မှာဒီပြဇာတ်ကိုအစလေးချက်မှုတွေပြုလုပ်ခဲ့ကြပါတယ်။အဓိကပေးချင်တဲ့ခန်းစားချက်ကတော့အပါကြီးအောင်ညာတယ်ဘာကြီးအောင်ဆိုတာလူကြီးအညာခံရတာကမောင်ချစ်ကလေးလူကြီးတယောက်ကအဲ့လိုဂရီဘေဘီဂရီမတီရဲ့အတွက်ကလေးကအသက်ဆုံးတဲ့အထည်ဖြစ်သွားရတယ်ကလေးတွေကိုမညာပါနဲ့ဂတိလူလည်းမပေးပါနဲ့ကလေးတွေမှာတဟာလဲစပွဲတစ်ခုပါပဲဘုံတန်ကြီးစံနေကြားထဲမှာပြေးတော့ခုအောင်နေရတာစပွဲဖြစ်သလိုကလေးတွေရင်းနှင်းမှာဒဏ်ရာရသွားရင်လည်းဒါဟာစပွဲပါပဲအဲ့ဒါကြောင့်ကလေးတွေကိုစပွဲထဲတွမပုတ်ပါနဲ့ဆိုတာကိုပေးချင်တာပေါ့ဆိုပြီးတော့ဒီပြဆက်ကိုဇညွန့်ရေးသားရဲ့ဆရာချူးညိုကပြပြခဲ့ပါတယ်ကလေးတွေဥဆောင်ပါဝင်မဲ့ဗာကြီးအောင်ညာတဲ့ပြဇက်ကို Nobel မြန်မာစာပေပွဲတော်ပြုလုပ်မဲ့ဇန်နဝါရီလ16ဆက်ကွန်18ရက်တို့မှာကပြဖြော်ပြမှာဖြစ်ပြီးတော့ပါဝင်သေးဆောင်မဲ့ကလေးတွေကအထက်ကနှစ်ကမာရုတ်ကကလေးတွေဖြစ်ပြီးပါဝင်သေးဆောင်မဲ့စာပေပညာရှင်များအနေနဲ့ဆရာယိုးကွန်ကပြဆရာစောဝေဆရာမဒေါ်တန်းမြင့်အောင်ကတ်တွန်းဆရာစိုးတော်ရာနဲ့အခြားသောပညာရှင်တွေပါဝင်သေးဆောင်သားမဲ့ဆိုပြီးသိရပါတယ်ကျွန်တော်ကဒီမှာတကြီးအနေနဲ့ပါဝင်ပြီးကပြမှာပါဆရာကြီးမင်းသူဝေအနားမှာငင်းစင်ကလေးကပညာစီးပူးခဲ့တာဆိုတော့ဒီဇလန်းနဲ့ကတိတ်ပြီးအခက်ခဲမရှိပါဘူးဆရာကြီးရဲ့မြစ်တပည့်လိုနေခဲ့တာဆိုတော့ဒီပြဆက်မှာကပြဖို့ဆရာချူးညိုကတတိယသွားပြီးပါဝင်ကပြဖို့ဖြစ်လာတာပါဒီစာပေပွဲတော်ကတကားပေါက်လေးတပေါက်ပွင့်သွားတာပေါ့နှစ်ဖက်စလုံးကိုတော့ကျေးဇူးတင်စကားပြောရမှာပေါ့ဆိုပြီးတော့ကပြဆရာစောဝေကပြပြခဲ့ပါတယ်နိုဘယ်မြန်မာစာပေပွဲတော်ကို2015ခုနှစ်ဇန်နဝါရီလ18-19ရက်တို့မှာနေနေနဲ့ပတ်သက်ပြီးစာပေအနုပညာတင်ဆက်မှုတွေကိုအဓိကထားပြုလုပ်ခဲ့ပြီးယခုနှစ်မှာတော့ကလေးစာပေနဲ့ပတ်သက်ပြီးပြုလုပ်မှာဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးပြောပြပေးချင်တာကတော့ The Voice နေ့စဉ်ထုတ်သတင်းစာမှာပါဝင်တဲ့ကာညာနာခွင့်ပြုသည့်မော်တော်ယာဉ်များသာတင်သွင်းခွင့်ရမည်ခွင့်ပြုမော်တော်ယာဉ်မဟုတ်ပါကအမှတ်ပုံတင်ခွင့်မပေးဆိုတဲ့သတင်းဖြစ်ပါတယ်ရှင်။လာမယ့်နေ့ကစတင်ပြီးတော့ကုန်လန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကညာနာမှခွင့်ပြုချက်ရရှိပြီးတဲ့မော်တော်ယာဉ်များသာပြည်ပမှတင်သွင်းခွင့်ရရှိမှာဖြစ်ပြီးရင်းဌာနကခွင့်ပြုမထားတဲ့မော်တော်ယာဉ်များတင်သွင်းလာပါကရင်းမှတ်ပုံတင်ခွင့်ပြုမှာမဟုတ်ကြောင်းအဆိုပါဌာနထံမှသိရပါတယ်2015နှစ်ဥပိုင်းအားစပြီးတော့မော်တော်ယာဉ်တင်သွင်းခွင့်တစတစတင်းကျပ်လျက်ရှိရာမော်တော်ယာဉ်တင်သွင်းမဲ့သူတွေဟာရှေးဥစွာကာညာနာထံကိုတင်သွင်းမဲ့မော်တော်ယာဉ်အမျိုးအစားအမျိုးအမည်မော်ဒယ်ခုနှစ်နဲ့ဖရိတ်နံပါတ်တွေကိုတင်ပြရမှာဖြစ်ပြီးတော့ယင်းဌာနကခွင့်ပြုတဲ့မော်တော်ယာဉ်များကိုသာစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနထံ၌တင်သွင်းခွင့်လိုင်စင်တော်ရရှာထားရမှာဖြစ်ကြောင်းကာညာနာသတင်းနှင့်ပညာရေးတာဝန်ခံဦးလျံကျင့်မန်က The Voice ကိုပြောကြားခဲ့တာဖြစ်ပါတယ်
ရှင်တို့ကတခြားဌာနတွေကခွင့်ပြုတဲ့ကားမှန်သမျှကိုကျွန်တော်တို့ကခွင့်ပြုရင်မှတ်ပုံနဲ့ကြွေးနေရပါတယ်။အခုတော့အဲ့လိုမလုပ်တော့ပါဘူး။ကျွန်တော်တို့ကစီစစ်ခွင့်ပြုပြီးမှသာလင်တင်သွင်းခွင့်ပေးတော့မယ်ဆိုပြီး၎င်းကပြောကြားခဲ့ပါတယ်ရှင်။မော်တော်ယာဉ်တင်သွင်းခွင့်အတွက်ကာညာနာထံကိုဥစွာလျှောက်ထားပြီးမှသာတင်သွင်းခွင့်ရမည်ဆိုခြင်းဟာမော်တော်ယာဉ်တင်သွင်းသူများအတွက်အခက်အခဲတစ်ခုသို့ပဲရင်ဆိုင်ရမှာဖြစ်ပြီးကာညာနာကသာမှန်ကန်စွာလုပ်ဆောင်မယ်ဆိုရင်တော့ကားမွန်တဲ့လုပ်ရက်တစ်ခုဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကအမှတ်ချက်ပြုပြကြားခဲ့ပါတယ်။ကျွန်တော်တို့က road safety ဖြစ်ဖို့ဒီလိုလုပ်တာပါလို့ဥလျာဂျမန်ကပြောကြားခဲ့ပါသေးတယ်။နှစ်ကုန်ဆုံးလူပြီးဖြစ်တဲ့အထွတ်ကိုမော်တော်ယာဉ်တင်သွင်းခွင့်မူဝါဒတွေထွက်ပေါ်လာပြီးဖြစ်ပေမဲ့လည်းမော်တော်ယာဉ်လုပ်ငန်းရှင်များနဲ့ဝယ်ရောင်းများအကြိုက်မူဝါဒတွေမထွက်ပေါ်တော့တာကတော့နှစ်နှစ်ရှိပြီဖြစ်တယ်လို့ယင်းလုပ်ငန်းရှင်တွေကပြောပါတယ်။ကားသွင်းခွင့်ကအစိုးရအနေနဲ့ထပ်ကျက်သွားမယ်လို့ကျွန်တော်ထင်တယ်။အဲ့ဒီခါမှာဝယ်ရောင်းတွေပွဲစားတွေကရှောင်ရှားတက်တယ်။ပြည်သူတွေကတော့ကားနဲ့ပတ်သက်ပြီးသိမ်းနားမလဲကြတော့ဒုက္ခဖြစ်နိုင်ပါတယ်။အဲ့ဒါကြောင့်ကားမူဝါဒညီမသွင်းတာကောင်းတယ်လို့ Distant Trading Modern တင်သွင်းရောက်ထားတဲ့ Company Automotive Director ဥထုတ်ထိပ်ကမှတ်ချက်ပြုပါတယ်ရှင်။ဒါအပြင်တဦးချင်းပါမစ်ဖြင့်မော်တော်ယာဉ်တင်သွင်းတဲ့သူတွေဟာလည်း2014ခုနှစ်2015ခုနှစ်နဲ့2016ခုနှစ် Model ဘယ်မောင်းမော်တော်ယာဉ်များသာလင်တင်သွင်းခွင့်ရရှိမှာဖြစ်ကြောင်းကုန်လန်းပို့ဆောင်ရေးညှိနှိုင်းမှုဦးစီးဌာနထံမှသိရပါတယ်ရှင်။ပရိသတ်များအတွက်ဒီနေ့နောက်ဆုံးအနေနဲ့ပြောပြပေးသွားမယ့်သတင်းကတော့စံတော်ချိန်သတင်းစာမှာပါဝင်တဲ့ဤပညာတက္ကသိုလ်တင်ရင်နဲ့မလေးရှားတက္ကသိုလ်တို့ပညာရေးစာကျော်လွားလက်မှတ်ရေးထိုးစွဲသတင်းဖြစ်ပါတယ်ရှင်။နိပညာတက္ကသိုလ်တန်လျင်နဲ့ University Malaysia Bulls UNIMAP တို့ပညာရေးပူးပေါင်းဆောင်ရွက်ခြင်းနားလည်မှုစာကျော်လွှာလက်မှတ်ရေးထူပွဲကိုဒီဇင်ဘာလ15ရက်နေ့မိုးလယ်နေ့ကတက္ကသိုလ်ဘွဲ့တင်သဖြင့်ခမ်းမမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ရှေ့ဥစွာနိပညာတက္ကသိုလ်တန်လျင်ဗမောက်ခါချုပ်ဒေါက်တာကီတီလွင်ကသင်္ကြန်ရေးလုပ်ငန်းများပြောကြားခဲ့ပြီးတော့ University Malaysia Bulls UNIMAP မှာ Vice Chancellor ဒေါက်တာကရူမာတင်ကပညာရေးပူးပေါင်းဆောင်ရွက်မယ့်အစီအစဉ်တွေနဲ့ဒီတက္ကသိုလ်ရဲ့ဆောင်ရွက်ချက်တွေကို PowerPoint နဲ့ရှင်းလင်းပြောပြခဲ့ပါတယ်။အဲနောက်ဒီပညာတက္ကသိုလ်ပမခချုပ်ဒေါက်တာကေတိလွန်းနဲ့ University Malaysia Bulls UNIMAP မှာ Vice Chancellor ဒေါက်တာခမရူဂျင်တို့ကနားလည်မှုစာကျော်လာလက်မှတ်ရေးထိုးကြပြီးအမှတ်တရလက်ဆောင်တွေအပြန်အလှန်ပေးအပ်ခဲ့ကြပါတယ်။ဒီပညာတက္ကသိုလ်တန်လျင်အနေနဲ့ယခုကဲ့သို့မလေးရှားတက္ကသိုလ်နဲ့ပူးပေါင်းဆောင်ရွက်ခြင်းဖြင့်ဆရာဆရာမများနဲ့ကျောင်းသားကျောင်းသူတို့အများစွာအကျိုးဖြစ်ထွန်းမှာဖြစ်ပြီးတော့အာဆီယံနေသားတွင်းနိုင်ငံတွေမှာရှိတဲ့တက္ကသိုလ်တွေနဲ့လည်းပညာရေးမြင့်တက်မှုပူးပေါင်းဆောင်ရွက်သွားဖို့တွေကိုစီစဉ်လျက်ရှိနေတယ်ဆိုပြီးတော့လည်းသိရပါတယ်ရှင်။ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့သတင်းများနေပြီးတော့ပရိသတ်များအတွက်အစိတ်ဝင်စားဖွယ်ရတဲ့ဘုသူဒ္ဓတုံတရားရရှိခဲ့မယ်လို့ယုံကြည်ပါရရှင်။အခုလိုသတင်းတွေကိုအသုံးပြုခွင့်ပေးပါတော့နေ့စဉ်ထုတ်သတင်းစာများကိုလည်းအထူးပင်ကျေးဇူးတင်ရှိပါရယ်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာပြီးမင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ပါစေလို့မင်္ဂလာပါဖွယ်သားများအားလုံးကဆုတောင်းပေးလိုက်ပါရရှင်။